လောက်ပဲဒုက္ခရောက်ရောက်အနည်းဆုံးတော့ပြောလိုက်ပါအတိတ်အကြောင်းကိုတိတ်မတွေးပါနဲ့မျက်ရည်တွေပဲကြားလိုက်ရင်ကိုယ်ပဲဝမ်းနေရမယ်လေအနာဂတ်အကြောင်းကိုတိတ်မတွေးပါနဲ့စိုးရိမ်ကြောက်ရွံ့မှုတွေအားငယ်မှုတွေကတင့်ကိုနှိပ်စက်လာလိမ့်မယ်ပြစ္ဆုတ်ပံလက်ရှိအချိန်မှာအကောင်းဆုံးစိတ်ထားအကောင်းဆုံးအလုပ်တွေနဲ့နေထိုင်ပါကောင်းချီးဩဘာတွေဆိုက်ရောက်လာပါလိမ့်မယ်အနည်းဆုံးတော့စိတ်ချမ်းသာတာပေါ့ဘဝရဲ့စံတက်ချက်တိုင်းကပုံပေါ်ကောင်းမွန်လာနေသလိုပိုပြီးခါထိထွားစေနိုင်တာလည်းရှိတတ်တာကိုမိတ်မထားပါနဲ့ကြုံတွေ့ရတဲ့ပြဿနာတိုင်းဟာအတွေ့အကြုံကောင်းကိုတိဆောက်ပေးနိုင်သလိုအမားအဖြစ်လည်းတင်းကိုချိုးဖျက်နိုင်ပါတယ်ဒုထောက်မလားဆက်ရှောင်မလားဆိုတာကတော့တင်ရွေးချယ်မှုအပေါ်မှာပဲမူတည်နေပါတယ်လှပတဲ့အရာတိုင်းဟာအမြဲတမ်းမကောင်းနိုင်သလိုကောင်းတဲ့အရာတိုင်းကတော့အမြဲတမ်းလှနေပါတယ်ပြောရရင်လှတာထက်ကောင်းတာကိုဦးစားပေးဖို့ပါပျော်ရွှင်မှုဟာတင့်ကိုချစ်ဖွယ်သောအရာတွေကိုယူဆောင်ပေးတယ်ဒါကြောင့်ဘယ်အချိန်နည်းပဲရောက်ရောက်အမြဲပျော်ရွှင်နေရအောင်တတ်နိုင်တဲ့များကြိုးစားတင်တယ်အနည်းဆုံးတော့ပြောလိုက်ပါရှင်ဆန္ဒအဓိက